အားလုံးမင်္ဂလာပါ PD Fitness နဲ့ကြိုဆိုပါရစေ။အာဒီနေ့ကတော့ကျွန်တော် trap ပေါ့နော်ဒီကုတ်ကြွတာကိုဆော့ပြမယ်။အာအရှိတခါတော့ငါကျွန်တော်ဘာပဲနဲ့ကုတ်ရက်ဒီအပြင်နာပေါ့နော်အာ white grade ပေါ့လက်ကင်အခြေခံပြီးတော့မှဒီကုတ်အပြင်နာဆော့ရကစားနေဗီဒီယိုတစ်ပုဒ်ကိုကျွန်တော်ရိုက်ပြပေးပါပြီ။အခုကကြတော့ကျွန်တော်ကကုတ်ကိုဒီအသွင်းနာပေါ့နော်အချင်းပေါ့လက်ကင်အချင်းခံပြီးတော့မှအသွင်းနာဖြစ်ရလေးကိုကျွန်တော်ဘာပဲနဲ့ဆော့ပြမယ်။အာဒီတစ်ခါတော့ဘာပဲနဲ့ဆော့ပြကြတာဆော့ပြတာကကြတော့ကျွန်တော်ဒီ Smith machine မှာမဆော့တော့ဘူးနဲ့ hand free ပဲဒီဘာပဲပေါ့နော်ဒီ၄ဘေးတန်းပေါ့နော်ဘာပဲ၄ဘေးတန်းကိုသုံးပြီးတော့မှ hand free ပဲအဲဆော့ပြမှာပေါ့နော်ဘာလို့လဲဆိုတော့အရှိတစ်ခါမှာ Smith machine နဲ့ဆော့ပြပါဆိုတော့ဒီတစ်ခါ hand free နဲ့ဆော့ရတဲ့အကြောင်းရင်းကအာအိမ်မှာဆော့တဲ့လူတွေပေါ့နော်အလေးတုံးအလေးပြားရှိအောင်နဲ့ဆော့တဲ့လူတွေလည်းမြင်အောင်ဆော့လို့ရအောင်လို့ကျွန်တော်ကဒါလေးနဲ့ဆော့ပြတာအဂျင်မှာဆော့တဲ့လူတွေကစမစ်မရှင်းမှာလည်းဆော့လို့ရတယ်အခုမှဆက်ကကြက်နေတယ်ဆက်ကမအားဘူးဆိုရင်ကျွန်တော်တို့ဟန်ဖရီဆော့လည်းရတယ်အတူတူပဲပေါ့နော်အဲကြောင့်ဒီတစ်ခါကျွန်တော်ဟန်ဖရီနဲ့ဆော့ပြမယ်လက်ကန်ရတော့အချင်းပေါ့နော်ဒီနေ့ short video မှာကျတော့ကျွန်တော်ကဒီဘာပဲတန်းနဲ့ပဲအရင်ဆော့ပြအောင်မယ်ကျွန်တော်ယူတဲ့ဒီအတွင်းသားမှာဒီအချင်းဘာပဲအချင်းရှိရယ်နောက်ပြီးတော့ dumbbell ပဲဖြစ်ဒီ plan weight ကိုပဲဖြစ်ဖြစ်ကျွန်တော်ကအလွတ်ပြန်ဆွဲရဟာရှိပါเนาะအဲ့ဒါနောက်ဗီဒီယိုမှာကျွန်တော်တပုတ်ထပ်လုပ်ပြီးတော့မှဆော့ပြမယ်အခုကဘာပဲနဲ့ဆော့ပြမယ်เนาะအားလုံးပဲဗီဒီယိုကြည့်လိုက်အောင်ကျွန်တော်ရဲ့ပုံမှန်ဆော့တင်ကြ position အတိုင်းကျွန်တော်ကတော့10ချိန်3ဟပ် position နဲ့ဆော့ပါเนาะကျွန်တော်ဒီပခုံးပေါ့ခုပခုံးတန်းပေါ့ဒီလိုအကျဲကြတဲ့နေရာပေါ့เนาะအဲ့လိုမျိုးကိုင်မယ်ဟန် white grid ကကြတော့ပခုံးတစ်ချက်ပဲเนาะဒါတော့ပခုံးနဲ့တန်းတန်းကြတဲ့နေရာကျွန်တော်ကိုင်မယ်အမလေး high position မှာကျွန်တော်က10ချိန်3ခေါက်ခုံးဆော့တဲ့ခါကျရင်ကျွန်တော်မြင်မြန်ဆော့လို့မရအောင်ဖြည်းဖြည်းချင်းထိမ့်ပြီးညှဆော့မယ်နော်1 2 နှစ်စက္ကန့်လောက်ထိ1 2 2 4 5 6စဲကြင်တော့ကျွန်တော်ဆော့တဲ့ခါကျရင်ဂုတ်ဆွဲညှိတဲ့ခါကျရင်ကျွန်တော်ကဒီတရောင်ကိုလိုက်မပေါက်တရောင်တရောင်ကိုွေးလို့မရအောင်နော်တရောင်ကျွန်တော်တတ်နိုင်လောက်အဖြောက်ထားပြီးတော့ဂုတ်အားပဲညှိတင်မယ်ပြီးရင်ခေါင်းမောပြေပြေထိချာအပေါ်မှာ2 second 3 second အနည်းဆုံး2 second လောက်တော့ညှိပေါ့နော်2 second 9 3 second ညှိတာကြာလေးကောင်းလေးပဲနော် high position နိုင်တော့โอเคเนี่ย2 second แล้วเนี่ย1 2โอเคนะครับ1 2โอเคนะครับเนี่ย1 2โอเคนะครับ1 2เนี่ยนะ1 2เนี่ยนะ1 2โอเคเนี่ยกองหมดไปชะ2 OK 2 帥 OK 好嘞然後 OK 2來2來 OK 就然後就要撤脫了勒桿呀คุณน่ะจะเปียตายไปตมัยตายไปเนาะปะคงเจตายไปอดีอ่ะกูหญ่าต้องเลย2 secondဒီဒီဗီဒီယိုမှာကျွန်တော်2 second တောင်းလို့ပါအလေးနည်းနည်းများပါလို့20 kg လောက်ဆိုရင်ကျွန်တော် 3 second လောက်တောင်းလို့ရတယ်1 2 9 2 1 2 1 2 1 2 67 Oh 8 9 10 long eh Oh my leg เนเน่เนี่ยเนเน่ช็อตไปแล้วมา3 second แล้วก็อึนเปียวะนะซะ2 second ซะ1 2 OK 帥
ว้าชื่อเนี่ยนะกูเนี่ยนะชื่อโอเคนะครับโอเคเนี่ยนะโอเคช่วยโอเคช่วยโอเคกูเนี่ยทิ้งจ้ะกูมองช้ามันเนาะกูเนี่ยทิ้งช้าโอเคเอาเดี๋ยวเอลมิวช่วยเฮ้ยโอเคนอนก่อนนี่นะโอเคโอเคถ้าเราส่งจอนะฮู้ 1 2 3 1 2 3ก้อนนะไอ้ลูกก้อนโม่ไปเฉยต่อนะก้อนอีนั่นต่อนะโอเคต่อนะก้อนโอเคโอเคนั่นแหละโอเคนั่นแหละช่วยช่วยนอนแล้วก็เลิกละเขาเล่นเพลงชะโอเคโอเคดีจังหวะดีกดวิดีโอวะนะดีทรัพย์วิดีโอดีมาแบบส่งได้ไหมดีนี้เราจังหวะพาไปอัลลูเนสโอเปียต์ไอ้มาชีเอลูเลยอ่ะแต่วิดีโอได้ไลฟ์สโอลียาวะนะจีมาเลยสโอลียาไอ้มาเลยสโอลียาအန်ဒါပြင်အမျိုးသမီးတွေလည်းဆော့လို့ရတယ်အရှိမပြထားတဲ့ grade အကျယ်အမျိုး grade အကျယ်ရောဒီ grade အကျဉ်းရောကိုအမျိုးသမီးတွေကြတော့အကျဉ်းရင်းများများလေးနဲ့ပေါ့နော်အမျိုးသမီးကြတော့ဒီကျွန်တော်တို့ထိန်းတို့3 second 2 second လောက်တော့မလို့ပေါ့ကျွန်တော်ဆွဲတင်တယ်အပေါ်ရောက်ရင်ပြန်ချတယ်ဆွဲတင်တယ်ပြန်ချတယ်ပုံမှန်လေး rate ကိုပဲအကျဉ်းရင်းများများပေါ့အမျိုးသမီးကြတော့သူကကြွက်သားကြီးထွားထက်ဆိုင်ရင်အစီတွေဆက်သွားတာကိုဟိုပိုးဦးစားပေးရပါတော့အစီရင်မရှိအောင်ဂုတ်တွေဂုတ်ပိုးတွေမှာအစီရင်မရှိအောင်ဟောကျွန်တော်က15ချိန်အနည်းဆုံးကနေအချိန်20မြေသမီးဆိုတော့4ကြောလောက်ဆော်ပါတော့အဓိကအစီကျစ်လင့်အောင်အသားကျစ်လောက်အောင် focus ထားရဆိုကြောင်းကိုကျွန်တော်ကအချိန်ရင်းများအကြောရင်းများကိုအမျိုးသမီးတွေမှာဦးစားပေးတယ်အဲကျွန်တော်တို့ကြတော့ယောက်ျားလေးတွေမှာကြတော့ကြွက်သားကြီးထွားအောင်ဦးစားပေးရဆိုကြောင်းကိုအချိန်ရင်းနဲ့အကြောရင်းကိုကျွန်တော်တို့ကနည်းနည်းလေးခြုံပြီးတော့မှအလေးကို focus ထားတယ်ဟောအလေးဆိုတာထပ်ပြောမယ်အလေးနဲ့ muscle ထိချက် explosive ကို focus ထားရင်ပေါ့ဆော်ပါတော့အားလုံးပဲဒီကျွန်တော်ရဲ့ဗီဒီယိုကြည့်ပြီးတော့မှအိမ်မှာဖြစ်ဂျင်မှာဖြစ်လိုက်ဆော်လို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်